Emisan Taichokere, Gesapoma, Titin, we pan like it, Muse. Mila Predati, Tamaria, Sally Insider Tanegani, Bio, Jane Josuare. Predanashi, Nagari, Kanakana, Wimbubio, Adami Yani, Emisango, Preda Diri, Tilamino Tamare. They met Target, Tinigama, Amnigasia, Gala Ome, Tumaya Interpunet Buriga, Lumukoya, Seminary Woma, Holy the Jordanet, Janani Kirapibare. Emisanga, Ayago, Jodini Dupibio, Tuko Dule Nagataga, Lare Duba, Sobio, Yosu Tarapibare. Arabima, Tumaya Poga, the Tami Pitrule, Yosu Tabatide, Emisanga, Nagawi Pula, Adami Yala. Pumi Kaunele Tribuline, the need them you Majuya of Yosu Nikirapibio. The Taminga, Tumaya Apoto said to Walu Lepiosu Lakibadire. The Taminama, Tumaya Aposo, Jenna Natrigule, Yomini Vanero. Natrima Soine, Tumatile to Mashila of Shadalo. Tumane Makine, Natrile Mashibu. Na Alonga, Tumane Mesuri Rupshi, Vitu Lepiosu Tabadire. Elo, Emisan Diocaro, a Kutamu to Jadamu, Tuzane Zagari Gubioso Nicarapio, Natri Nega, Midazu Lupinido, the Coco so sore and Nure, Natri Gale, Tuma Sodamiago, D can be a look sutabare, Biro, Natri Bomasoye, Tumaya Osa Anariga, a Pieshi Sobio Bioso Lagget. Tumaya Osa Anariga, a Pieshi Sobio Le Bioso Takedro, the Taminega, Emisan Siali with the Atima, Sati, Dijan Cabina by Ma, the Taminga, Tumaya Apopila Lusubare, the Taminga, Emisango, Sasaya, Bamu Kuni Bid and Nadaba Pidalo, Emisaya, Shamlan Lari, Landishamale, we go to Tamamiabene, Tuma Pitine, Aja along with Picare to Webshipare, Lutana Manamiale Shabio, Tanda Lita Manamiale Piwa to Japide Lusubare, Emitanga, Natine, but the Senuanilo, Akulomu, Lutana Manamia. ရှာနေရလို့ဆိုခဲ့တယ်လို့ဒီနေ့ပစ္စည်းလေးတစ်ခုလိုချင်တယ်ဆိုရင်နောက်နေ့ဆိုရှာပြီးသူမအတွက်တိတ်ပြီးတော့မခက်ခဲနေဘူးလိုချင်တာအလုံးရှာနေတယ်သူမလိုချင်တာမန္တမြကအနည်းနဲ့အမြန်ပဲရှာလာတယ်လို့ဆိုပါတယ်ပြီးတော့အမီစံကအခုလက်ရှိအချိန်ထိသူမရဲ့အကြမ်းမြင့်ရှာမှုနဲ့နှက်တွေနဲ့ပတ်သက်မှုအတွက်ကြွားလုံးထုံမစုံဖြစ်နေပြီးတော့မကြသေးခင်ကလည်းနဂါးတိုက်တွေကလတ်တိုက်တွေကိုတိုက်ချော
ဲ့ဆုံးမလာခဲ့ပါတယ်။မူဆက်ကအင်မီဆန်ကိုအဖဘိုးမေးခေါင်နဲ့နှက်တွေတင်ပူတာမဟုတ်ပဲပူးစရာနှက်မရှိတဲ့အချိန်မှာမီဒီယာဝင်ပူးနေတာပါဆိုပြီးတော့တည်ပြောလာခဲ့ပါတယ်။ဘာလို့လဲဆိုတော့အင်မီဆန်လုတ်တက်လို့ရတဲ့ကပရိသတ်တွေအပါဝင်များစွာသောနယ်ပယ်တွေကိုထိခိုက်စေခဲ့လို့ပဲဖြစ်ပါတယ်။အင်မီဆန်ကအခုတစ်ခေါက်မှတိုက်ချော့တယ်ဆိုပြီးတော့ကလတ်တိုက်တွေအဖဘိုးမေးခေါင်တွေကိုချော့ခဲ့တယ်ဆိုပြီးတော့မီဒီယာတခုမှဖြေထားခဲ့ပါတယ်။ဒါကိုလည်းတချို့သူတွေကသူမရဲ့အပြုတ်မှုလုတ်ရက်တွေကဟိန်းနူဘာသာဝင်တွေနဲ့နှက်ကိုွယ်သူတချို့ကိုထိခိုက်စေတယ်လို့ပြောဆိုနေကြပြီးတော့အခုဆိုရင်တဖြည်းဖြည်းနဲ့စီးလို့ပေါင်းလို့ဖြစ်လာနေပြီးတော့သူမရဲ့ပုံရိပ်တွေကအနုပညာလောကရဲ့ဂုဏ်ကိုပါထိခိုက်နေပြီလည်းဖြစ်ပါတယ်။ဒါကြောင့်အနုပညာတွေကိုတံမိုးထားတဲ့သူတွေကဒီလိုအလုပ်တွေကိုနောက်ထပ်ဆက်မလုပ်ဖို့နဲ့ဒါကလူငယ်တွေရဲ့စိတ်ထဲမှာအစိတ်တောက်တွေဖြစ်စေပြီးတော့ပုံရိပ်အမှားတွေကိုလုံးဆောင်နေရမကောင်းဘူးလို့လည်းအနုပညာအတိုင်းပိုင်းကထောက်ပြလာကြပါတယ်။ဒီပေါ်မှာတေးဥဆောင်အစိုးရမိုးဆက်ကလည်းသူ့ရဲ့အမျိုးတွေထဲမှာဟိန်းနူဘာသာဝင်တွေရှိတာဖြစ်တဲ့အတွက်ကြောင့်ဟိန်းနူဘာသာဝင်တွေကသူတို့ရဲ့ရွေးရာကိုဘယ်လောက်ထိတံမိုးထားကြောင်းသိရဲဆိုပြီးတော့ဟိန်းနူဝတ်စုံတွေကိုဝတ်ပြီးတော့မပူဖို့နဲ့ဘာသာရေးအယူဝါဒတွေကိုလည်းမှားရစာမလုံးဆောင်မှုအတွက်ဆုံးမလာခဲ့တာပါ။ပြီးတော့နောက်တစ်ခါတွေထပ်ပြီးတော့ပူးကျင်နေဆိုရင်အာကာမြောင်စီမှာပညာသွားတင်ပြီးတော့ပူးဖို့လည်းပြောလာခဲ့ပါသေးတယ်။တိရုပ်ဆောင်အာကာမြောင်အားဆိုရင်တော့တိလိစ္ဆာန်မောင်များစွာဝင်ပူးထားတဲ့ဇက်ကားတွေကိုရိုက်ကူးထားတာဖြစ်တဲ့အတွက်ကြောင့်အာကာမြောင်စီမှာဝတ်စုံနေတဲ့တိရုပ်ဆောင်မှုတွေအကုန်လုံးသွားတင်ပြီးတော့လေ့လာတင်နေဆိုပြီးတိရုပ်ဆောင်မိုးဆက်ကထိငုံပြီးတော့ပြောခဲ့တာလည်းဖြစ်ပါရဲ့ရှင်။ကပရိသတ်ကြီးတို့ပရိသတ်ကြီးတို့ရောမိုးဆက်ပြောခဲ့တဲ့ဇာတ်နဲ့ပတ်သက်ပြီးရောအီမီဆန်ပေါ်မှာဗာမြပြောချင်တယ်လဲဆိုတော့ကိုအောက်ကကွန်မန့်လေးမှာရေးသွားပေးခဲ့ကြပါဦးနော်။ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချစ်စီတိုင်းကိုပဲကျေးဇူးအထူးပဲတင်ရှိပါရစေ။